ี่ยรอชิงเนี่ยมาจูโรเนี่ยพอดีคาบีเนี่ยไลฟ์ไลฟ์เลยปอนเนาะซีย่องจ่ามาปอนเนาะอคุยปอนตัวเลยอันเดาชิงเนี่ยเลยอันเดาปอนเนาะอ๋อแล้วเดาคาบีเนี่ยกูจะแกวุ่นนี่เลยตั้มมี่เลยวุ่นเนี่ยขาจะรอเจ้าลูกผู้ก้าวเลยนี่กูจะแกต้องนี่เลยขาจะรอที่ลุยตัวเองขันซาเจบอลลูมิวที่เอาแต่เลยสุราลีกูปูติดอ่ะปอนเนาะไอ้ราจามุชิงเนี่ยดีจูเลียไปด่านในทีมลาเจ็บใช่ไหมกับพี่เจมไอ้ราจารอตุลคอมเลยดีลุดีอะตมิลีเนี่ยปูบล้วนน้าน้าเลยบาลีไหมเช่นไงรอปีตะกุนะตุลบอลีตุลเนี่ยตะเคเรียเป็นลาว่าลาตอนนี้เป็นลาไอ้เราเช่นไงจีบีรอช่างช่างตัวมาปอนเนาะว่าพี่ยังปองเชิงได้จีอาเมย์ยังได้จีอาเมย์ตุลเอค้าใส่ละมังใส่อะไรมีอะไรเนี่ยพี่เอาบีรอช่างว่าปอนเนาะอินจีโลรอบ่ฮู้บ่ตัวก็เนเน่ลีรอเนเน่ลีรอปูพี่รอกูจะขอไปเลยคัสตอมเมอร์เนี่ยที่ด้วยในคามาปูพี่รอรอเนเน่จีนเนี่ยเลยเนาะเพราะฉะนั้นเลยสรอกค้าบลาวเลยชิมบลาวเนี่ยได้แต่ไปถ้าจะชิงเนี่ยตรามาชวนมีแม้ที่มาชื่อคลีเนี่ยปูจ้อนน่ะบ่อ่ะเสียบลาวเนี่ยวิกบลาวเนี่ยตรอชิชิตีบาบิตัวเนี่ยไอ้เยอะๆมองเนี่ยวิกกูตีไล่ตาเนี่ยตรอบลาวไซส์อ่ะตรอบอกเลยยาชิคเก้ตะละมุจอมเนี่ยดีอ่ะคลีนอกงจวนเลยหุบป่าเลยจิมาชิคเก้แลหุบป่าเลยตะมี้แลหุบป่าเลยตะมี้เลยส่วนปูพี่รอซวยฉี่ลงๆเรามะเนตะมี้โอเปียตะมี้เอตอหลอกดิบ่วนบี10นาทีจองวุยะตะ10นาทีรอกะบะตะกะบะตะนายวุยตะมี้เอชิคเก้4นาที5นาทีดาเป้ตะคาลีไจรอ10นาทียาออกเนาะปวดอะแล้ววุยมะมี้ราวุยวุยเนี่ยมะมี้ยะเรอะห่าปูพี่รอนีลงกองตัวเลยเนี่ยตูบ่เปียวราเออตุสกาวน้าทําเนี่ยฉิกเนี่ยฮู้จิรอเนี่ยไม่ซู้ตะมี่โหไส้เบ้เลยแล้วพี่รออะลุอสาตึกซ้าจินเนี่ยสิตึกเราชื่อรอโหเวทปูจ่าราปอนเนาะตะไกนั้นจะตูอ่ะค้าอูตีสีเดยินเลอูฉีสีเดญมะอမျိုးตะมี่ดิด้วยยังหันจ่าเลยโหมาမျိုးตะกระโดลีกูตะพะล่ะเออดิกาฟีดิวิทาจินอาဖြစ်ปอนี่ดิเยโหค้าอูตีทวาสีพี่รอยินนุตินนุอ่ะตะตุตะตุพะราปออสาบายเนาะก็อะยังจัดเดปอนเนาะดาเมนาวบายจ่ารอวิทาအော်ဟာဖြစ်သွားတဲ့အခါကျတော့ကြာသွားတဲ့အခါကျတော့မွေးရရင်မနေနိုင်ဘူးတော့ဖြစ်နေရ။အမြင်နေနိုင်လို့လူဝေးဖြစ်တယ်ရှင်။ဟုတ်ရှင်းနိုင်ကြည့်အောင်တော့။အခိုင်းနဲ့ရှင်းနိုင်အောင်ကြော်ပဲခိုင်းနဲ့စိတ်နိုင်အောင်ဖြစ်သွား။အဲ့လိုမျိုး तू ကဇွဲရှိတာ။အရင်ဆွဲရှိလို့ကလည်းအမေကပြောရတယ်။သမီးရဲ့အဲ့လောက်ကြီးလည်းမလောက်ပါနဲ့ပေါ့နော် तू က။အရင်ကြီးတော့အမေနဲ့တော့အဲ့လို level တော့မဟုတ်သေးပါဘူး။ကွာပါသေးရဲ့။မမီက130ညီမ160ကျော်ဆိုတော့ပေါင်30လောက်กว่านี่သေးရဲ့ပေါ့နော်။ဒါပေမဲ့လည်းဆက်ပြီးတော့စူးစမ်းအောင်မဟုတ်အရင်ထက်ဆိုင်အများကြီးကြာသွားတော့လည်းစိတ်ထဲမှာတော့အရန်ပျော်ရတာပေါ့ချင်းငယ်ကိုချစ်တဲ့ပေးသက်သမီးလေးကိုလည်းချစ်ခင်ပေးပါလို့သမီးကအမှုပညာလောကကို तू ကဝင်ချင်လဲဝင်မယ်ဝင်ချင်လဲဝင်မှုပေါ့လေဒါသူ့ရဲ့ပုံမှာမူတည်ပြီးတော့ချင်းငယ်ကဂိုက်ချပေးရမှာပေါ့အာဘာဖြစ်ဖြစ်ချင်းငယ်သမီးလေးကိုချစ်ကေကိုချစ်တယ်လို့ကိုရန်ကျောက်ကိုချစ်တယ်လို့သမီးကိုလည်းချစ်ပေးပါတကယ်လို့အမှားရင်းလေးရှင်လဲသမီးကိုခွင့်လွှတ်ပေးပါ तू အဲ့လိုအင်တာဗျူးကဒါ first interview ပါပဲသူ့ရဲ့ life မှာဒါပထမဆုံးသူလူတွေရှေ့မှာထွက်ပြခြင်းပါလို့သူရှက်လဲရှက်တယ်သူကသူလဲအားငယ်တယ်သူကသူတိမ်ငယ်တယ်တောက်တာမှာပဲနေတယ်အခွင့်အရေးလဲမယူတတ်ဘူးတခါကျရင်အမေကနိုင်ငံခြားတွေပြန်လာရှေ့အမေကတော့ဟို brand လေးတစ်ခုဆိုသူဝတ်စီခြင်းတယ်လေဟိုလှစီခြင်းတယ်ဘတော့ကသူမို့ဘူးဘတော့ကဒါတွေသူကောင်းတော့သူပထဲဘာကြောင့်လဲဆိုမမေးတဲ့သူတိမ်ငယ်ခြင်းเนี่ยစင်းရဲတယ်တဲ့အော်စင်းရဲတဲ့လူရှိမှတမီးဒါလေးဝတ်လိုက်တယ်ဆိုသူတို့ပိုတင်ငယ်သွားလိမ့်မယ်ဆိုပြီးတော့အဲ့ဒီပစ္စည်းတွေအခုတည်းရှိတယ်အဲ့လိုလေဟိုငွေငယ်လေးတွေကသူစားအုပ်တို့ခဲရန်တို့ဘက်တို့နောက်ပြီးတော့အင်းကြီးဝတ်စားတို့အခုတုံဘွက်ဘွက်ဘာကြောင့်လဲသူ့တငယ်ချင်းတွေကသူ့တဲ့နှိမ့်နဲ့အတွေ့အကြုံခလီးရဲ့နှိမ့်ကြောင့်စိတ်ကိုဖြစ်သွားလိမ့်မယ်တဲ့နင်းတို့သူကြတော့ပြပြကြတော့ဝတ်နေရတယ်ဟိုအဲ့လိုမျိုးသူမလုပ်ချင်ဘူးဆိုပြီးတော့အဲ့ဒီစိတ်ကလေးကိုချစ်ငယ်လေးစားသွားတယ်လေနောက်ပြီးတော့ဘာဖြစ်ဖြစ်သူကတတဝါလေးကိုတနာတယ်ဟိုတရိဆန်လေးတွေချစ်တယ်တော့ဘို့ဒီကောကတော့ငါသမီးအားတဲ့ငါနဲ့တူလိုက်တာတဲ့ဆိုပြီးတော့သူ့ကိုလေဟိုနေ့ကလေသူခရီးလေးတွေအတွက်ဂီဟာလေးတွေသူနိုင်တာလေးနဲ့ပေါ့သူဝင်းနော်ဖြစ်တာလေးနဲ့သူပတ်စံလေးနဲ့သူအကုန်လှူတာပေါ့နော်အဲ့ဒါလေးတွေကတော့ချစ်ငယ်သူတင်ပေးပါတယ်တူတဲ့စိတ်ကလေးဒါလေးတွေပေါ့နော်တော့သူများအကြောင်းမကောင်းမပြောရဘူးချစ်ငယ်ဘယ်တော့မှဟိုအစိုးတော်တယောက်ရဲ့အကြောင်းချစ်ငယ်ပါဆက်ကတည်းကတခါမှမပြောဘူးသူတို့ဆိုရင်ဘယ်ဆိုတော့အကြောင်းပါသူမကြားဘူးဘယ်မင်းသမီးအကြောင်းမှချစ်ငယ်ပါဆက်ကပြောမကြားဘူးအဲ့ဒါသူအတူယူတယ်ဟုတ်တယ်ရဲမမီးစီကနေဘယ်ဆိုတော့ဘာဖြစ်သွားပြီဘယ်သူကမကြဘူးတဲ့တခါမှတဲ့အဲ့တိုင်းပဲသူလေး
อเมได้ไม่ตู่อะไรชัวตู่ราปอเนาะโหเปตู่อาจารย์ว่าตู่ใส่แล้วมวนซาตู่บลูอ่ะเวจิเนี่ยเปียๆแล้วตู่ก็เลยบอกเลยตะบี้เวปုတ်เวเปียเวจิเนี่ยเปียอ๋อมัมมี่เอ๊ะตะเคเล่กูอ่ะเวกะผิดนี่ดาวเปียบ่าซิเอ๊ะกะตะมี้ดาซิตอเรดีโลขึ้นลุดะเตะสึกกะตอยงเนี่ยไม่อยากบูกะตะมี้เลยไอ้สึกลุดขึ้นเนี่ยอเมรันยีชีปอตู่โปถอดไปซ้อมมาป่ะไอ้ห่าเล่ก็อเมเนี่ยตู่เลยอภิเนี่ยตู่ดาจะบ่าเลยမျက်နှာပေါ့ဟောမျက်နှာပေါ့အဲ့တော့တမီးလည်းပြပြလိုက်ပါပြီးတက်ကိုပြပြလိုက်လေခုနကတမီးကိုဟုတ်ဟုတ်မမင်းကိုလည်းချစ်ပေးတယ်လို့တမီးကိုလည်းချစ်ပေးပါလို့ဟိုအခုအင်တာဗျူးမှာပေါ့နော်အမားရင်းနေပါခဲ့ရင်လည်းဒီကနေပဲတောင်းပန်ပါတယ်လို့ဟိုအဲ့လိုပေါ့နော်တမီးအခုဟိုဝိတ်ချရတယ်ဆိုပေမဲ့လည်းအရင်ကြီးမပိန်သေးဘူးပေါ့နော်ဟိုကို target ဝယ်ဒီဆက်ချနေတော့မှာလို့အားကြောင့်အောက်က comment ဒီမှာအရင်တော့လို့ဆက်ပြီးမေးဖို့ထားရခဲ့ပါတယ်လို့ဘယ်လိုဘယ်လိုရေးပါတမီးဟိုတမီးကိုတွေ့ရလေအရင်တော့ဟိုကြာလိုက်ပေါ့နော်ဟိုဝမ်ဝါဝါလိုက်တာဝမ်မာကြီးတို့အမေနဲ့တခြားစီပဲတို့ရှိတာပေါ့လားရှိတာပေါ့အဲ့လိုတငယ်ချင်းနေတယ်မှာဆိုလဲအဲ့လိုမျိုးပေါ့နော်ယောက်ျားလေးတွေဆိုပို့ဆိုးရဲ့အဲ့လိုမျိုးချော်ချော်လတ်လတ်ကောင်မလေးတွေပဲတို့ကဟိုပေါင်းပင်းလေးချင်တာလေဟိုညီမတို့ကြောင့်ဝါတဲ့သူကြောင့်တိမပြောချင်းဟိုမိန်းလေးချင်းဆိုလဲပယ်ချင်းကြရဲ့ပြီးရမှာအဲ့လိုမျိုးဆိုအရင်အဲ့လိုမျိုးအရန်ခံစားရပါတယ်ပြီးတော့ဒါပေမဲ့မမကအမြဲပြောရဲအဲကိုကကူကိုကမှာပေါင်သင်းနေမက်ဆီယာအယောက်ကြီးပေါင်သင်းဆိုတာဘဝတစ်ခုမဟုတ်ဘူးဆိုတော့အရင်တော့ဆိုတငယ်ချင်းနေအရန်မက်ခဲ့တာပေါ့နော်ပြီးပြီးတော့ပေါင်းတာဒါပေမဲ့အဲ့လိုမျိုးပြီးပေါင်းလို့ခေါ်တာလေအခုကျတော့မမကဆုံးမတဲ့ခါကျတော့အဲ့လိုမျိုးအများကြီးအရင်ထက်အများကြီးပြုပြင်နေပါတယ်ဟုတ်တယ်ဘယ်ပြအဲ့ဒါမေ့သွားတယ်ဒါလေးတော့ဟုတ်တယ်အခုချိန်ကြီးတော့မရှိပါဘူးတရားမှာဘူးကလည်းလာမချိန်ပါဘူးအလုံးမဲ့စိတ်ချမ်းသာကိုချမ်းသာကြပါစေလို့ဟိုကက်ဘီးရနေအမြဲဆုံးကင်းဝေးပြီးတော့ဟိုစီးပွားရေးတွေရောအလူမှုရေးတွေရောအကုန်လုံးအဆင်ပြေကြပါစေ